Naim Story ကိုအပြင no ်နှားစင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးမှာတော့ဆရာဒရိုက်ဆက်ကရေးသားထားတဲ့မဟုတ်ရတောင်ကပင့်ကူ net TV ဒုတိယပိုင်းဇာတ်လမ်းကိုကျွန်တော်နေလင်းကတင်ဆက်ပေးမှာဖြစ်ပါရယ်ဗျာဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ Naim Story Channel ကနေပြီးတော့ဒီလိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့ဇာတ်လမ်းတွေအများကြီးကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ထားပေးပါအောင်ဗျာ Video အသစ်တင်တိုင်းမှာသိရှိရဖို့အတွက် Bell Icon notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာ ရေလီမျိုးတစ်ချောင်းမှနေကြတဲ့သူတွေကတော့တော်ထဲမှာပစ္စည်းတော်တော်များများရှာဖွေစုဆောင်းမိရင်တော့အဲဒီနေရာတော်အိုက်မှာရှိတဲ့ဈေးတွေမှာတော်ပြီးရောင်းချလိမ့်ရှိပါတယ်ဈေးဆိုပေမဲ့လေမျိုးတွေမှာဖွင့်ထားတဲ့ဈေးလို့မဟုတ်ပဲနိုင်စင်ရှိနေတာတော့မဟုတ်ပါဘူးမျိုးကလာရောက်ရောင်းချတဲ့ဈေးတွေနိုင်ရာခဏီစူပေါင်းရောင်းချတဲ့9ရက်တစ်ကြိမ်9ရက်တစ်ကြိမ်ဖြစ်တဲ့ဈေးပဲဖြစ်ပါတယ် ဒေတာဂံတွေကလည်းမျိုးစေးတိမတော်နိုင်တာကြောင့်ဒေတာမှာဖြစ်တဲ့ဈေးမှာပဲရောင်းစားရှိတဲ့ဂုံကိုရောင်းချပြီးဝယ်စားရှိတာတွေကိုဝယ်ကြပါရဲတော်တဲ့ကောင်နေရှာဝေးထားတဲ့တော်တရိစ္ဆာန်တွေရဲ့ပြစ္စည်းတွေဆေးပင်ဆေးမြစ်တွေတိခွားပန်းပြားရင်တဲ့ဒေတာထွက်ကုန်တွေကိုရောင်းချကြပါရဲညလာတဲ့ငွေနဲ့စီစားဆန်ငရိုဒီအဆားရှိတဲ့ပြင်သူတို့လိုအပ်တဲ့ဂုံပစ္စည်းတွေကိုရရှိသမျှငွေနဲ့ရသလောက်ပြန်ပြီးဝယ်ယူသွာကြပါရဲမျိုးနဲ့ဝေးလံတဲ့နေရာတွေမှာတော့ ရွှေငွေတွေကမလိုအပ်ပါဘူးစာတောက်ကောင်နဲ့အတုံးဆောင်ပစ္စည်းတွေအလုံးလိုက်ရှိရင်တော့သူတို့အတွက်အဆင်ပြေနေခဲ့ပါတယ်မြို့မလာရောက်တဲ့ဈေးတဲ့တွေကလည်းတုံးမှာသူတို့ကြိုက်နှစ်သက်တဲ့ပစ္စည်းတွေကိုတယ်ယူလာပြီးတော့ဈေးတင်ပြီးရောင်းချကြပါတယ်ဒေသခံတွေကလည်းသူတို့လိုရှိတဲ့ပစ္စည်းတွေပါလာရင်တော့လက်ထဲမှာဝယ်လောက်တဲ့ငွေလည်းရှိနေရင်တော့ဈေးမရှောင်ဘဲဝယ်ယူသွားကြပါတယ်ဒီနေ့ကတော့ခုနှစ်ရည်ဈေးရှိတဲ့နေ့တနေ့ဖြစ်ပါတယ်ဈေးလုတဲ့နေရာကတော့မုံမခမြန်ရွာမိုင်းတို့ရွာ ကျုံးရွာတို့ရဲ့အလဲကောင်မှရှိတဲ့လွေမြင့်ကြီးမှပဲဖြစ်ပါရယ်တာတာနာနာဆိုင်ခန်းတွေနဲ့ရောင်းနာမျိုးမဟုတ်ဘဲနဲ့သူ့အဖွဲနဲ့သူသူ့အိုးဆုနဲ့သူမြေပေါ်မှာထိုင်ပြီးရောင်းချကြတာဖြစ်ပါရယ်အဲ့ဒီဈေးကိုတော့နေမောင်တို့အုံယောက်လေရောက်နေကြပါရယ်သူတို့အုံယောက်ကတော့မိုးမခမြန်ရွာမှာနေကြသူတွေဖြစ်ပြီးတော့တော်တွေကလည်းရှာဖွေရရှိကြတဲ့ပစ္စည်းတွေကိုအများကြီးတို့လာရောက်ရောင်းချကြတာဖြစ်ပါရယ်သူတို့ရောင်းချတဲ့ပစ္စည်းတွေကတော့ပြားရင်နဲ့ရှာပါတက်ခွားတွေပဲဖြစ်ပါရယ် နိမောင်းစောဒီနမေအောင်တို့ကတော့ညီကိုမတော်ဆကြပင်မဲ့ညီကိုထက်ကိုချစ်ခင်ကြပြီးတော့အတူတွားအတူလာအလုံးလုံးတော့လေအတူတူလောက်ကိုင်းတဲ့သူတွေပဲဖြစ်ပါလေအခုလေတော်တွေကလည်းစူဆောင်ရရှိထားတဲ့ပြားရည်တွေနဲ့အတူတစ်ခွပန်းကန်တွေကိုတစ်သားထန်းနဲ့ခြစ်ဆွဲပြတာပဲရောင်းချနေတာဖြစ်ပါလေဈေးဖွင့်ပြီဆိုတာနဲ့ပြားရည်ဝဲလို့တဲ့သူတွေလဲပြားရည်ကိုလာပြီးကြည့်ကြပါလာပြားရည်ထဲထားတဲ့ပုံနဲ့ပလင်းတွေကိုစစ်စစ်ကြည့်ပြီးတော့ပြားရည်ရဲ့အရာတာကိုသိစီဖို့အတွက် လက်နဲ့တို့ပြီးရှာမแยกကြည့်လိုက်ပါれဟိုပြားยีကအယောနော်ရော်ကင်းရယ်လာဗျ။အော်စိတ်ချပါဗျ။ဟိုဘာမှမရောထားပါဘူး။ပြားလက်ဘုတ်ကနေညှိယူလာတဲ့အတန်းရောင်းတာပါ။ဒီလိုပဲပြောတာပဲဗျ။တကြာยีမထိုးရတဲ့ပြားยีရေမထိုးရတဲ့နွားနို့ဆိုတာကတတော်ကိုရှားပါတယ်။ဟိုဒါထက်ဟိုပြားยีကဘာဖြစ်လို့အနေအောင်တန်းနေတာလဲ။ဟိုဒီယာတီကနှွယ်နီပန်းပွင့်နဲ့ယာတီပါ။ဟိုဒါကြောင့်နေနေတာပါဗျ။ငါတို့ကပြားยีကိုဝယ်ဖို့လာကြတာပဲ။ မင်းတို့ရောင်းတဲ့ကြားရီကလည်းစစ်မယ်ဈေးကလည်းတင့်မယ်ဆိုရင်တော့အကုန်လုံးယူသွားမယ်ကွာ။အော်ဟုတ်ကဲ့ပါ။ဟိုကြိုက်တဲ့နေနဲ့စစ်စေးနိုင်ပါလေ။ကြားရီမစစ်ဘူးဆိုရင်လည်းတပြားမှမပေးဘဲအလကားယူသွားနိုင်ပါလေ။ကဲကြိုက်ပြီလေ။ဒီလိုအာမခံရတဲ့ဈေးသက်ရှိတော့တဘောကြတာပေါ့ကွာ။အဲဒီလိုနဲ့ကြားရီဝယ်မဲ့သူတွေကလည်းကြားရီစစ်မစစ်သူတို့နေသူတို့ဟန်နဲ့စစ်ကြပါလေ။ကြားရီဝယ်တဲ့သူတွေလည်းစစ်စေးပြီးတဲ့အခါမှာတော့အလွန်တဘောကြသွားတာကြောင့် ဈေးပြောဆိုပြီးတော့အားလုံးကဝဲယူသွားလိုက်ပါလေဈေးတဲ့နဲ့မှတခြားပြားရည်ရောင်းတဲ့သူတွေလည်းရှိတာပဲကွာငါတို့ပြားရည်တွေကအားလုံးလာဝဲသွားတာကဝမ်းသာစရာပဲကွာမင်းอ่ะလေကွာပြားရည်ဝဲတဲ့လူတွေကကုံတွေတွေပဲကွာသူတို့ကလူညံ့တွေမှမဟုတ်တာပြားရည်တွေတိုင်းဘယ်ပြီးဝဲပါမလဲကွာငါတို့စီကပြားရည်ကိုတော့ဝဲခါနီးမှသူတို့စိတ်ကြိုက်သိပြီးတော့တဘောကြမှာဝဲသွားတာမမြင်ဘူးလားကွာဟုတ်တယ်ကွာဤဖောင်းဆောင်တဲ့ကိုစစ်ကြတာကွာတခြားပြားရည်တွေအများကြီးတွေကနေ ငါတို့ရောင်းနေပြားကြီးကိုဘာဖြစ်လို့သဘောကြပြီးဝဲသွားတယ်လို့မင်းတို့ထင်လဲအေးပြောစမ်းပါဦးဘာဖြစ်လို့လဲပစ္စည်းရောင်းတာကရိုးရိုးတတားနဲ့စည်ရနာထဲ့ပြီးရောင်းလို့กว่าဟုတ်တယ်วะမင်းပြောတာအမှန်နဲ့ငါတို့ကပြားကြီးတွေကိုဘာမှမရောပဲနဲ့စည်ရနာအယိုးခံတိုင်းရောင်းတော့ငါတို့ပြားကြီးကအရင်ရောင်းရတာဖြစ်မယ်กว่าအဲဒီလိုပြောနေတော့မှာပဲနေရောင်ကြီးကလည်းတဖြည်းဖြည်းနဲ့မြင့်တက်လာပါတယ်ဈေးတန်းတစ်ချောင်းမှာတော့ဈေးရောင်းသူဝဲသူတွေကလည်းပူပူပြီးတော့စီကားလာပါတယ်နေမောင်းတို့တောင်းရောက်လေ ပြာကြီးတွေရောင်းပြီးသွားတဲ့အခါမှာတော့နောက်ထပ်ရောင်းเสียရဖြစ်စီတမျိုးကျန်နေပါသေးတယ်။ရွှေလီမြဝန်းတစ်ချောင်းမှရှိတဲ့တစ်တော်ကြီးတွေတောင်းမြင့်ကြီးတွေပေါ်မှာတော့အမျိုးအမည်စုံလင်လာတဲ့တစ်ခွပန်းတွေကပေါွားပါတယ်။နေမောင်တို့ကလည်းတစ်ခွပန်းတွေကိုမူလအချိန်နေမပြတ်အောင်ခေါ်ပြီးယူလာကြပါတယ်။ရလာတဲ့တစ်ခွပန်းတွေကိုတော့ကျုံးထဲဆိုင်ပြီးအများမြင်အောင်တန်းနဲ့ချိန်ဆဲပြသထားပါရယ်။အဲ့ဒီအချိန်မှာတော့တစ်ခွပန်းတွေချိန်ထားတဲ့နေရာကိုလူလေးယောက်ရောက်လာကြပါတယ်။ ခြေဆုံးမဥဆောင်လာတဲ့သူကအမျိုးသမီးတယောက်ဖြစ်ပြီးနောက်ကပါလာတဲ့သူ၃ယောက်ကတော့အမျိုးသားတွေဖြစ်ပါတယ်။အားလုံးကတော့ရှမ်းမျိုးသားဝိစားတွေကိုဝိစဉ်ထားကြပါတယ်။ဒီတိခွဘန်းนี่ကရောင်းမို့လား။ဟောဟုတ်ပါရဲ့ဗျဟုတ်ပါရဲ့။ဒါကဘလို့တိခွဘန်းမျိုးတွေလဲ။ဟိုရှင်တို့ဒီနေ့တော့ပြောလို့ရမလား။ဟောတိပါရဲ့ဗျ။ဒီတိခွဘန်းကပန်းသက်ဝါရေးလို့ခေါ်ပါရဲ။ဒါကတော့မွေမင်းသားတိခွ။အာဒီဘက်ကဟာကတော့မွေမင်းသမီးတိခွပါဗျ။ ဟိုဒီဘက်မှာချိန်ထားတာတွေကတော့မိုးလုံးမှန်းတိက်ခွမျိုးတွေပါဗျဒါတွေကရှင်တို့ရှာခဲ့တာလားအော်ဟုတ်ပါတယ်ဗျဟုတ်ပါတယ်ဟိုဒါဆိုရင်တက်ခွပန်းရှာတဲ့အလို့ကိုရဝါဒနာပါကြလားဟိုရှင်တို့ရောင်းတဲ့ပန်းတွေအားလုံးကိုကျမဝယ်ပါမယ်ဟိုဗျာအော်ဟုတ်ပါတယ်ရှင်တို့ပြောတဲ့ဈေးနဲ့ပဲဝယ်သွားမှာပါဟိုတခွတော့ရှိပါတယ်တက်ခွပန်းပြဖို့အတွက်ကတော့ပတ်စံကအရင်ပါမလာခဲ့ဘူးဟိုဒါဒါဆိုရင်ကျုပ်တို့ကဘယ်လိုလုပ်ရမှာလဲဗျဟို ကျမတို့နေတဲ့နေရာကိုလိုက်ပြီးယူရင်တော့အဆင်ပြေပါဗျ။အဲ့ဒီဇကာကိုကြာတော့အနှဲငယ်စဉ်းစားတော့ပါတယ်။ဒါပေမဲ့အခုလိုငွေကြေးရှားပါးတဲ့အချိန်မှာတော့တိခွပန်းကိုလူတိုင်းမဝယ်ကြပါဘူး။ဝယ်ပြီးဆိုရင်လေအနှဲငယ်ပဲဝယ်ကြပါတယ်။ဒီလိုမျိုးရှိသည့်ပြန်ဘန်းတွေကိုပြောတဲ့ဈေးနဲ့ဝယ်ယူရဲဆိုတာကတော့အခွင့်အရေးရဖို့ခဲယဉ်းပါတယ်။ခင်ဗျားကဘယ်မှနေတာလဲဗျ။အော်မဝေးပါဘူး။ကျမကနိုင်ငံခမ်းမှာနေတာပါ။ကောင်းပြီလေ။ခင်ဗျားကလိုက်ခဲ့ပါဆိုရင်လေ ကြုံလို့လိုက်ပြီးယူပါမယ်။အဲဒီတော့မှတော့နေမောင်တို့တောင်းရောက်လေအမျိုးသမီးခေါ်ဆောင်ရအောင်နောက်ကိုလိုက်သွားကြပါရစေ။တနည်းရာရောက်တဲ့အခါမှာတော့ကြေကားတစီးကိုတွေးရပြီးသူတို့ရောက်သွားတဲ့အချိန်မှာတော့ကားကားထွက်ဖို့ဆင်သင်ဖြစ်နေပါပြီ။အလုံးကားပေါ်ရောက်တဲ့အခါမှာတော့ကြေကားမောင်းတဲ့သူကနှဏ်ခမ်းမျိုးရှိရဘက်ကိုဥတည်ပြီးမောင်းသွားလိုက်ပါရစေ။နှဏ်ခမ်းဆိုတာကတော့ရှမ်းနယ်ပဲဖြစ်ပါတယ်။ရှမ်းပြည်နယ်ရဲ့မြောက်ဖားဘက်မှာရှိတဲ့နှဏ်ခမ်းကတော့အရင်တုန်းကရွာစုကလေးပဲဖြစ်ပါလေ။ နောက်ပိုင်းမှာတော့ရွာစုလေးတွေစုပေါင်းပြီးရွာကြီးဖြစ်လာခဲ့ပါတယ်။အင်္ဂလိပ်လက်ထက်ရောက်တဲ့အခါမှာတော့လူ့ယဉ်ပုံပုံများကားလာပြီးတော့မြို့ငယ်လေးအဖြစ်အသွင်ပြောင်းလာခဲ့တာဖြစ်ပါပါတယ်။냔ခန်းကိုရောက်တဲ့အခါမှာတော့နေမောင်တို့အုံယောက်ကိုမျိုးစုံသမာရှိတဲ့ခြံကြီးတစ်ခြံတွင်းကိုခေါ်သွားကြပါရတယ်။ခြံကြီးကအတော်ကိုကျယ်ဝန်းပြီးတော့တိပင်ကြီးတွေနဲ့ထင်းချူဝင်ကြီးတွေကမှိုင်းညို့လို့နေပါရဲ့။ခြံကြီးရဲ့အတွင်ပိုင်းမှာတော့ဟောင်းနှမ်းပုံဒဏ္ဍာန်ဆောက်လုပ်ထားတဲ့အိမ်ကြီးတလုံးရှိနေပါရဲ့။အဲဒီနေရာကိုရောက်တဲ့အခါမှာတော့ ခေါ်လာတဲ့အမျိုးသမီးကအားကိုယောက်လာပြီးတော့အိန်းេះဝင်ကြပါအောင်ရှင်းအော်မဝင်တော့ပါဘူးဗျကျွန်တော်တို့ဒီနေရာကပဲစောင့်နေပါမယ်အော်ဝင်ကြပါအောင်ဟိုပြောစရာလေးလည်းရှိသေးလို့ပါအိန်းេះယောက်တဲ့အခါမှာတော့ဧကန်းမှာထိုင်ခံပြီးအဲ့ဒီအမျိုးသမီးကအတွင်းကန်းကိုဝင်တော့ပါတယ်အခန်းထဲမှာတော့သူတို့သုံးယောက်ပဲကျန်ခဲ့ပါတယ်ငါတို့ကဒီနေရာခေါ်လာတာကတိခွဘန်ကိုပြဖို့တတ်တတ်တော့ဟုတ်မယ်မထင်ဘူးကွာခေါ်လာတော့လေဟိုနန်းနဲ့ယောက်ဖူးတာပေါ့ကွာငါတို့ကဘာအဖြစ်မှမရှိတာ เจ้าเสียတော့ไม่ใช่หรอกกว่าขณะจ๋าได้อาการมาတော့รอบแรกก็ในลูกเฉโชถั่วลาจ๋าบาได้อมยตมิเนี่ยอยู่อัตยวยจีลาบิဖြစ်แต่แชอมยดาจีเตี่ยวแล้วปาลาเก้บาได้ไอ้ลูกฤดีเนี่ยก็ณาคันมวยมุ่ยฤดีเนี่ยขัดแถนในญณะทาในลูกเตี่ยวก็รอนีหมองนุด้งหยาก็จีณีจ๋าบาได้ตัวเยอมย่าก็รอนีหมองนุก็ไม่หลุลาได้อมย่าหันบันမျိုးဖြစ်บาได้ตมิတော့ขอลาล่ะตัวโตด้งหยาล่ะก่่หุบไปพากําแม่รอ မင်းတို औ, ့ကဗမာလူမျိုးတွေလားဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဗမာလူတွေလောက်ကရင်သာတော့ကြတာလေကွာဟုတ်တော်ထဲမှာတိတ်ခွပန်းနဲ့ပြားရီရှာပွေးတဲ့အလုပ်လုပ်ပါတယ်ဒါနဲ့ဗဲမာနေကြတာလေဟုတ်မမဟောင်းမြန်ရွာမှာနေကြပါလေဗျအခုဘာကိစ္စနဲ့ဒီနေရာကိုခေါ်လာတယ်ဆိုတာရောသိကြလားမသိပါဘူးခင်ဗျာကဲသမီးတို့တို့သဘောပေါက်အောင်အရင်ပြောပြလိုက်အောင်ကွယ်ရှင်တို့ရဲ့နာမည်တွေကဘယ်သူတွေလဲဟုတ်ကျွန်တော်နာမည်ကနေမောင်ပါ โดนหยอดก็တော့ဒီဘက်ကစော် ठी အဟောဘက်ကတော့ငမဲအောင်လိုခေါ်ပါတယ် جماعه ရဲ့အဖေကတော့မြောက်ပိုင်းနေကိုအုပ်ချုပ်တဲ့စော်ပွားကြီးဆက်ကြုံမုံပဲဖြစ်တယ် جماعه ကတော့ K3 လို့ခေါ်တယ်အဟုတ်ကဲ့ပါဗျအခုလို့တွေ့ရတာဝမ်းသာပါတယ်ဟိုကျွန်တော်တို့ကိုခေါ်တာဘယ်လိုကိစ္စရှိလို့လဲမသိပါဘူးပြောပြပါမယ်တခြားတော့မဟုတ်ပါဘူးရှင်တို့ဒီနေဟာတဝိုက်မှာတောင်းနေကြတာဆိုတော့ဒီနေဟာတော်တော်များများကိုရောက်ဖို့မယ်ထင်လို့ပါအဟုတ်ကဲ့ရောက်တဲ့တဲ့တော့ရောက်ခဲ့ဖို့ပါတယ် nowy တိခွဘန်းရှာတဲ့သူတွေဆိုတော औ, ့တိခွဘန်းนี่ကိုလေတော औ, ်တော औ, ်များမျာ औ, းတွေ့มาပေါ့အဟုတ်ခဲ့ပါတည်တင်တဲ့လောက်တော့သိပါရဲ့ဗျဒီလိုမေးရတာတခြားကြောင့်မဟုတ်ပါဘူးရှင်တို့ကိုတိခွဘန်းတစ်မျိုးရှာခိုင်းနေလို့ပါဟိုဘယ်လိုဘန်းမျိုးလဲဗျတခြားတော့မဟုတ်ပါဘူးမြေစုတက္ကະနတ်ဘန်းလို့ခေါ်တဲ့တိခွတ်နတ်ပါပဲဟိုကျမပြောတဲ့တိခွတ်ကိုရှင်တို့မြင်ဘူးလားဟိုမြင်တော့မမြင်ဘူးပါဘောဗျဟို जा တော့ जा ဖို့ပါတယ်အဲ့ဒီတိခွဘန်းကိုကျမတို့လိုချင်တယ် ရှာမိနိုင်မလားကျွန်တော်တည်တယ်တော့ပြောရရင်တော့တိတ်ခွားနဲ့ကနံပန်းဖြစ်ပါတယ်ဒီနေရာမှာရှိတယ်ဆိုရင်တောင်샤ဖို့ကမလွယ်ပါဘူးဗျဘာဖြစ်လို့လဲနံပန်းဖြစ်တာကြောင့်တာမန်လူတွေ샤မတွေ့နိုင်အောင်နှတ်တွေကဟွက်ထားတတ်ကြပါတယ်နောက်ပြီးတော့ဒီဘန်းကို샤ပွေတဲ့သူတွေကလည်းဘီးရန်နေစိုးတွေနဲ့ဂျုံပြီးအသက်တည်ကြတာများပါတယ်ဒါကြောင့်တော်တဲ့တောင်းနေသွားတဲ့သူတွေကတိတ်ခွားနဲ့ကိုတွေ့ရင်တော့မຢູ່ရဲကြပါဘူးအဲဒီစကားကိုကြားတဲ့အခါမှာတော့ ကေသူရီကတပြင်းတစ်ချက်ကိုခြားလိုက်ပြီးစော်ဘွားကြီးရဲ့မျက်နှာကိုတစ်ချက်လှမ်းကြည့်လိုက်ပါတယ်။စော်ဘွားကြီးလည်းတစုံတရာကိုလေးလေးနက်နက်စဉ်းစားနေပြီးမှမောင်ရင်ပြောတာလက်ခံနိုင် सार ရှိပါတယ်။ဒီတော့ကျုပ်အနေနဲ့တခုပဲအကိုကြီးတောင်းရင်ပါလေ။တခြားတော့မဟုတ်ဘူးဗျာ။တိတ်ခွနဲ့ဘယ်နေရာမှာရှိတယ်ဆိုတာခြားပွေစုံစမ်းပြနေမယ်ဆိုရင်ကျုပ်တို့အနေနဲ့လုံလောက်ပါရဲ့ဗျာ။ဟုတ်ကဲ့ပါ။ကျွန်တော်တို့တက်နိုင်သလောက်စုံစမ်းရပြပေးပါမယ်။ဒီလိုစုံရပြတာ ကျေးဇူးအထူးပဲတင်ပါလေခွ။အဲဒီလိုပြောပြီးတဲ့နောက်မှာတော့သူတို့ရဲ့နောက်မှာရပ်နေတဲ့လူတစ်ယောက်ကိုခေါ်လိုက်တော့ရူတည်တဲ့အမျိုးယာနဲ့အထုပ်တထုပ်လာပေးပါလေ။ကေဒရီကအဲဒီထုပ်ကိုလမ်းယူပြီးနီမောင်တို့ရဲ့ရှိကိုရှာလိုက်ပါလေ။ဒါရှင်တို့ကိုတိတ်ခွပံမိုးပြေးတာပါ။ဟုတ်ဟုတ်နီမောင်ကငွေတော့ကိုကြည့်ပြီးမျက်လုံးပြူးသွားပါလေ။ဟုတ်ကျွန်တော်တို့ရောင်းတဲ့တိတ်ခွပံဝကဟုတ်ဒါတော့မပြားဘူးထင်ပါတယ်ဗျ။ကျွန်မပေးတဲ့တိတ်ခွပံမိုးဆိုတာ ရှင်တို့စီကယူလာတဲ့တက်ခွဘိုးအပြင်နောက်ထပ်ရှာပေးမဲ့တက်ခွနဲ့ဖိုးကိုပါကြိုပြီးပေးထားတဲ့သဘောပါယူတာယူလိုက်ပါရှင်အဲဒီလိုပြောပြီးပြီးတော့မှသဘောပေါက်သွားပါတယ်နီမောင်တို့၃ယောက်ကိုကြေကားနဲ့ပဲဈေးကိုပြန်ပြီးပို့ပေးခဲ့လိုက်ပါတယ်သူတို့၃ယောက်ပြန်သွားတဲ့အခါမှာတော့ကေတရီရှိတဲ့နေရာကိုဆိုင်းမညာရောက်လာပါတယ်ဆိုင်းမညာကတော့သွားဝါကြီးရဲ့အတူတော်ဆက်တဲ့သူဖြစ်ပြီးတော့အီဂရီနဲ့မောင်းနှမဝန်ခွဲတော်ဆက်ပါဗါတယ်အသက်၃၀ကျော်အရွယ်ရှိပြီးတော့ မိုးစိမ်မွေးနှခမ်းမွေးတွေနဲ့ခက်တံကြမ်းကြုတ်တဲ့အမိုးရွာရှိပါတယ်။ကေဒရီ။နေလုံနေတာပဲကတိတ်ပြီးအစ်တရဲနေသလိုဖြစ်နေနေတော့အခုမှတွေ့ဘူးမြင်ဘူးတဲ့သူတွေကိုတည်ရဲရှင်ရင်တော့အရေးကြီးတဲ့ကိစ္စမျိုးအဲ့ဒီလိုလောက်ခိုင်းတာကတော့တရားမလွန်ဘူးလားဟာ။အကိုတော်ကဘလို့ပြောလိုက်တာလဲ။ဂျမအခုလိုလုံနေတာတွေကဂျမသဘောနဲ့ဂျမလုံနေတယ်လို့ထင်နေတာလား။အားလုံးကဖခမဲတော်နဲ့တိုင်မင်းမလုံနေတာတွေကြီးပဲ။ဒါတော့ဒါပေါ့လေ။ တဘိုင်မဲ့သူတို့ကအခုမှတွေ့ဘူးမြင်မိုးကြတာဆိုတော့စိတ်ချယုံကြည်လို့ဖြစ်ပါမလားဒါကတော့အကိုတော်သိပြီစိုးရိမ်နေတယ်လို့ပဲဖြစ်မှာပါကျမကသူတို့ကိုလှိလာပြီးမှဒီကိုခေါ်လာခဲ့တာသူတို့ကဆင်းရဲပေမဲ့ရိုးသားကြပါတယ်အခုမှတွေ့ဘူးတာကိုဘလို့လို့သိနိုင်မှလဲဟာလူတယောက်ရိုးသားတယ်မြို့သားဘူးဆိုတာကသူလုံနေတာတွေကိုလှိလာအခက်ကြီးရင်သိနိုင်ပါတယ်သူတို့ရောင်းတဲ့ပြားရည်ကိုကျမရဲ့လူတွေကနီလန်မျိုးမျိုးနဲ့အချင်းချင်းဆစ်ဆဲပြီးပြီ ဒါကြောင့်သူတို့ကဆင်းရဲပေမဲ့ဇွတာမှုရှိတယ်ဆိုတာကိုတည်ထားပြီးကဲဟုတ်ပြီဒါပါတော့မြေစုတကနတ်ပန်းကိုသူတို့ကိုရှာခိုင်းလို့တင့်တော်ပါမလားသူတို့ကတက်ခွပန်းရောင်းတဲ့သူတွေဆိုတော့ကျမတို့လိုရှိတဲ့တက်ခွပန်းရှာဝေးတဲ့အလုပ်ကသူတို့နဲ့ပဲတင့်တော်မယ်ထင်လို့ရှာခိုင်းလိုက်တာပါနောက်ပြီးတက်ခွပန်းရှာခိုင်းရင်တော့ကျမတို့ဆွေးစဉ်မျိုးဆက်တရွယ်လူဝတ်ချက်တွေကိုလည်းသူတို့အနေနဲ့သိနိုင်စရာအကြောင်းမရှိပါဘူးဒါပေမဲ့ဟာအခုဟာခေတ်ကာလကလည်းမကောင်းဘူးဘယ်သူမှလည်းညီညီစိတ်ချလို့မရဘူး နောက်တစ်ခါတော့ငါတို့နဲ့တက်ဆိုင်နေတဲ့အကြောင်းတွေကိုဘယ်သူမှမယိမ့်မိလေအကောင်းဆုံးပဲကျမသဘောပေါက်ပါတယ်အခုသူတို့ကိုရှာခိုင်းတဲ့ကိစ္စမျိုးကကျမတို့လုပ်နိုင်မယ်ကိစ္စမျိုးမှာမဟုတ်တာအခုကိုယ်တိုင်လျှောက်ကြည့်ခဲ့ပူတာပဲမအောင်မြင်ခဲ့ဘူးမဟုတ်လားအဲဒီလိုအချက်အချားလဲကြပြောလိုက်တော့စိုင်းမညာတယောက်ဘာမှပြန်မပြောဘဲတပြင်းတစ်ချက်ချလိုက်ပါတယ်တွေးတဲ့မှာတော့တခါတုန်းကမြစ်စုတကာနဘန်းလို့တင်စားခေါ်ကြရတဲ့တစ်ခွနဲ့ရှီယာကိုလိုက်လံရှာဖွေရင်းကနေ အန်ဒီယယ်နဲ့ဂျုံဝဲရောင်တွေကိုပြန်ပြီးတရေရနိုင်မိပါရဲအဲဒီအန်ဒီယယ်တွေကသူတို့မမြင်ဘူးမတွေ့ဘူးတဲ့အန်ဒီယယ်တွေဖြစ်ပြီးတော့ကြောက်စရာအကောင်းဆုံးအန်ဒီယယ်တွေလည်းဖြစ်ပါရဲအဲဒီလိုမမျောလင့်ထားတဲ့အန်ဒီယယ်နဲ့ဂျုံဝဲရတာကြောင့်သူနဲ့တူပါသွားတဲ့နောက်လိုက်တွေလည်းတည်ကြည်ပြစည်းခဲရပါရဲအဲဒီအဖြစ်ပြက်တွေကြောင့်တိခွားနဲ့ရှာဝေးတဲ့အလို့ကိုလက်လျှော့ထားခဲ့ကြတာဖြစ်ပါရဲသူတို့ရဲ့မိသားစုဝင်မျိုးနွယ်တွေအတွက်ကတော့တိခွားနဲ့တစ်ဘဲတိခွားနဲ့နေနေရာမှာရှိတယ်ဆိုတဲ့အချက်ကပိုပြီးအရေးကြီးလာပါရဲ ဒါကြောင့်ပဲတဲကြီးမဲကြီးလိုက်လံရှာဖွေနေကြတာဖြစ်ပေမဲ့အခုချိန်ထိတော့အောင်မြင်မှုမရှိခဲ့ပါဘူး။စော်ဘွားကြီးဆက်ကြမုံကတော့အင်္ဂလိပ်တွေကနှဏ်ခန်းကိုရတဲ့အခါမှာတော့သူတို့နဲ့တင်ပြတဲ့စော်ဘွားကြီးဆက်ကြမုံကိုဟော်နန်းကိုလွှဲအပ်လိုက်ပြီးသူတို့ကိုယ်စားအုပ်ချုပ်စေခဲ့ပါတယ်။စော်ဘွားကြီးဆက်ကြမုံကနေကျဲတွင်တဲ့အစီအပြေအောင်ဘောင်းတင်ဆက်ဆံနိုင်တာကြောင့်ချမ်းမြည်နေမြောက်ပိုင်းဒေသကိုအုပ်ချုပ်ခွင့်ရခဲ့ပေမဲ့သူ့နယ်သူနေသားတွေရဲ့လေးစားမှုကိုတော့မရခဲ့ပါဘူး။ဒေသခံတွေကမြမားရှိမြင်ချီးမြှင့်ထားခဲ့တဲ့ ဇေယျတင်ကဓာတ်ကိုပိုင်းဆိုင်နေသူကိုပဲမင်းမီးတို့ရဲ့အချင်းတခင်ဖြစ်အတိမတ်ပြတာကြောင့်စော်ဘွားကြီးဆက်ကြမုံအခက်တွေ့နေပါဗျ။ဇေယျတင်ကဓာတ်ကလည်းစော်ဘွားဆက်ခွန်ပန်းနောက်ကိုပါသွားခဲ့တာကြောင့်ရှာလို့မတွေ့ခဲ့ပါဘူး။ဒေသခံတွေကတော့စော်ဘွားဆက်ခွန်ပန်းကတဏီယာမှာရှိနေပြီးဒီနေ့မှပြန်ရောက်လာမယ်လို့မျှော်လင့်နေကြပါဗျ။အဲဒီအချိန်လေးမှာတော့စော်ဘွားကြီးဆက်ကြမုံအတွက်ကဇေယျတင်ကဓာတ်ကအရေးကြီးဆုံးဖြစ်နေပါဗျ။ဓာတ်ကိုရအောင်မှပဲ နေသူနေသားတွေရဲ့လေးစားမှုကိုခံရမှာဖြစ်ပါရဲ့။အဲဒါကြောင့်ဇေယအတင်ဟာဓားကိုရရှိဖို့အတွက်ကုနီးကုဟန်နဲ့ရှာဖွေစုံစမ်းခဲ့ပါတယ်။အဲဒီလိုရှာဖွေနေတုန်းမှာပဲစော်ဘွားကြီးဆက်ကြမုံထံကိုလျှို့ဝှက်စာတစ်စောင်ရောက်လာခဲ့ပါလေ။စော်ဘွားကြီးဇေယအတင်ဟာဓားကိုအလိုရှိရင်မြေစုတကာနတ်ပန်းကိုတွေ့အောင်ရှာဖွေပါ။မြေစုတကာနတ်ပန်းရှိတဲ့နေရာပဝန်းကျင်တစ်ဝိုက်မှာဇေယအတင်ဟာတွေ့နိုင်ပါလေ။ ဒီကိစ္စကိုတော့ဘယ်သူမှမသိသေးဘူးပြောဝဲထားရပါသေးတယ်။တကယ်လို့တခြားသူတွေပေါကြားသွားရင်တော့ NDA စိုးရင်နေကြုံတွေ့ရပါလိမ့်မယ်။ဝိညာဉ်ဖြူ။အဲဒီစာကိုရတဲ့အခါမှာတော့စော်ကားကြီးလေအလွန်ပဲဝမ်းမြောက်ဝမ်းသာဖြစ်သွားပါတယ်။အဲဒီနောက်မှာတော့သူ့ရဲ့မိသားစုတွေနဲ့ဆွေတော်မျိုးတော်တွေနဲ့တွေ့ဝဲတိုင်ပင်ပြီးတဲ့နောက်မှာတော့တိခွနဲ့ရှာပုံးတော်ကိုဖြန့်ချရပါပါတယ်။စော်ကားကြီးရဲ့တူတော်ဆက်တဲ့ဆိုင်းမင်းကြီးကိုတိုင်အဲဒီကိစ္စကိုစူးစမ်းခဲ့ပြီပဲ။ အောင်မြင်မှုမရရှိခဲ့ပါဘူး။စော်ဝါးကြီးရဲ့တမီးဖြစ်တဲ့ကိတရီကတော့စိတ်ထဲကြံခိုင်းနေသူဖြစ်တာကြောင့်သူမကိုယ်တိုင်ထွက်ပြီးမရှာနိုင်ပေမဲ့အခုလိုပဲရှာဖွေပေးနိုင်တဲ့သူကိုကိုနီးကိုဟန်နဲ့ရှာဖွေ送နှံခဲ့တဲ့အခါမှာတော့နီမောင်တို့တုံယောက်ကိုတွေ့တာကြောင့်ဟွန်နန်းကိုခေါ်လာခဲ့တာပဲဖြစ်ပါတယ်။အဲဒီလိုခေါ်လာတာကိုတော့ဆိုင်းမညာကမကြေနဲ့တာကြောင့်အခုလိုပြောနေတာပဲဖြစ်ပါတယ်။တကယ်တော့မြစ်သူတကာနေပန်းကို쫓အောင်ရှာဖို့ကိစ္စကကျမတို့မိသားစုနဲ့ ဆွေတော်မျိုးတော်တွေအတွက်ဘလောက်အရေးကြီးတယ်ဆိုတာအကိုတော်လည်းသိပါရဲ့။ဟုတ်ပါတယ်သိပါရဲ့။ဒါကြောင့်စိတ်ပို့ပြီးအခုလိုပြောနေရတာပေါ့။နောက်တစ်ချက်ကဦးကြီးတော်စီကိုစာရေးလိုက်တာကမတူလေ။ရန်သူတယောက်ကအကြံစည်တခုခုနဲ့ရေးလိုက်တာရောဖြစ်နေမလား။နောက်ပြီးနောက်ပြီးသူရေးလိုက်တဲ့အကြောင်းအရာတွေကရောအမှန်ဖြစ်နိုင်မှာလား။အဲဒီလိုပြောလိုက်တာကြောင့်ကီတရီကတစ်ပြင်းတချက်ချလိုက်ပါရဲ့။ဒါကတော့ညဒေဝါတွေမှပဲအမှန်တရားကိုသိနိုင်မှာပဲ။ ဒါပေမဲ့ကိစ္စတစ်ခုကိုမလုပ်ရသေးခင်မှာမှန်မမလားဖြစ်နိုင်ပါမလားလို့တွေးနေတာနဲ့စရင်လက်တွေလှုပ်ကြည့်ပြီးတော့တွေးကြုံလာတဲ့အခြေအနေပေါ်မှာမူတည်ပြီးအမားအမှန်ဆုံးဖြတ်တာကအပြည့်အမှန်နဲ့ပို့ပြီးနှိမ့်ဆက်တယ်လို့ထင်တယ်။ကေဒရီကအဲဒိလူပြောပြီးတော့နေရာကနေထွက်သွားတာကြောင့်စိုင်းမညာတယောက်လဲမကြည်မနှံ့နဲ့ပဲနေရာမှာကြံခဲ့ပါတော့တယ်။ဟုတ်ကဲ့ပါဗျာအခုတင်ဆက်ပေးခဲ့တာကတော့ဆရာထွိဆက်ကយေတာထားတဲ့မဟုတ်ရတောင်မှပင့်ကိုနဲ့ဒေဝီဒုရယာဘိုင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါလေဗျာ။ ဟုတ်ကဲ့နောက်နေ့တွေမှာလဲကျွန်တော်တို့ရဲ့နိုင်မဲစူဒီချန်နယ်ကနေပြီးတော့မွေရာတောင်မအဖင်းကိုနတ်ဒေဝီတတိယဘိုင်းကိုဆက်လက်တင်ဆက်ပေးဦးမှာဖြစ်ပါတယ်ဗျာ။ဟုတ်ကဲ့တတိယဘိုင်းမှာတော့မိမောင်တို့ကနတ်ဘန်းကိုတွားပြီးရှာဖွေကြမှာဖြစ်ပြီးတော့နတ်ဘန်းကိုတွေ့ကြမှာလာဒါမှမဟုတ်ဘယ်လိုမျိုးအန်ရယ်တွေနဲ့ဂျုံတွေးရမှာလဲဆိုတာကိုတော့တတိယဘိုင်းမှာဆက်လက်စောင့်မျှော်နှာစင်အားပေးကြပါအောင်ဗျာ။ပရိသတ်များအားလုံးပဲစိတ်အေးချမ်းသာခြင်းကိုဦးကျေးမှာခြင်းနဲ့ပြည့်စုံပြီးစည်းပွားလက်လာပါမြားဒီလာတိုးတက်ကြီးပွားကြပါ